Alo, ming la wa chino line at education gane chozo bare. Dine di interview le masa ke ma bo no chino ye de lo mo interview video re. Pinya ne patat de tu ta de ne mo online lesson course de online class in engineer to engineer so no chino ye page line at education. Kiuna education no like page aba follow log page aba share page aba no jesu tin mare di ne chino interview me duaro John Kean ဖြစ်တဲ့သူကတော့နိုင်ငံရေးကျွမ်းကျင်သူလို့ပြောရတာပေါ့နော်သူက Iowa လွှတ်တော်မှာလည်းသူ legislative assistant လုပ်ခဲ့ဘူးတယ်နိုင်ငံသမားအများကြီးအတွက် campaign manager လုပ်ခဲ့ဘူးတယ်ပြီးတော့အခုတော့ DC လွှတ်တော်မှာ lobbyist ပေါ့နော်လုပ်နေပါတယ်သူစီကနေသူရဲ့တွေ့ကြုံပညာတွေ experience အများကြီးရှိပါလိမ့်မယ်သူဟလာဒီ lobbying နဲ့ပတ်သက်ပြီးတော့နိုင်ငံနဲ့ပတ်သက်ပြီးတော့သူ့ကို share ဖို့ခွင့်ပေးရအောင်เนาะthank you John again I really sincerely want to thank you for doing this so I'm not going to waste much time and give you the camera and the floor to help yourself introduce ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ John Kean ဖြစ်ပါတယ်ကျွန်တော်အခုလက်ရှိ Washington DC မှာ lobby တယောက်အနေနဲ့လုပ်ကိုင်နေပါတယ်ကိုခိုင်နဲ့ကျွန်တော်သိတာ10နှစ်ရှိပါပြီ Master degree တော့ကျွန်တော် Des Moines မြို့ Iowa ပြည်နယ်မှာရရှိခဲ့ပါတယ်နောက်ပြီးကျွန်တော် Iowa ပြည်နယ်လွှတ်တော်မှာလည်းအလုပ်လုပ်ခဲ့ဘူးပါတယ် Awesome. Thank you for that, very short and brief introduction. Thank you for that. So my first question, let's just get into it. Tell me, what lobbying is in the most simplest and concise way. So in Burmese, lobbying ဆိုတော့အများသိတာတော့ lobby လုပ်တယ်ဆိုတာလွတ်တော်အမတ်တွေနဲ့ Messanation ကိုစားပြုတွေ့ဆုံပြီးတော့သူတို့လိုချင်တဲ့ဟာတွေကိုဟာလာထောက်ခံပေးအောင်တောင်းဆိုကြလို့ပြောလို့ရတာပေါ့နော်အဲ့ဒါJohn Kean အနေနဲ့အတွက်John အတွက်ပို့ပြီးတော့ကောင်းတဲ့ဟာလာ definition ရှင်း share လို့ရအောင်လားမသိနော် Yeah, so lobbying in a nutshell ဟုတ်ကဲ့ lobby ဆိုတာအချိန်ပြည့်လုပ်ရတဲ့အလုပ်မျိုးပါကျွန်တော်တို့ lobby သမားတွေရဲ့အဓိကတာဝန်ဟာတပားသူရဲ့ကုမ္ပဏီအဖွဲ့အစည်းကိုစား Washington DC လွှတ်တော်မှာသူတို့လိုအပ်တဲ့ policy ဥပဒေကြမ်းတွေကိုလွှတ်တော်အမတ်တွေထံအဆိုတင်သွင်းပေးရပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ lobby သမားတွေကလွှတ်တော်ဘလို့အလုပ်လုပ်လဲဆိုတာအသေးစိတ်သိတယ်။နောက်ပြီးဘယ်သူနဲ့စကားပြောရမလဲဘယ်သူစီသွားရမလဲဘယ်သူနဲ့ဘလို့တွေအဆက်အသွယ်လုပ်ရမလဲဆိုတာအသေးစိတ်သိပါတယ်။ So it's very important, right? So like that kind of leads to my next question. So if you had to talk about the legislative branch or the parliament in Burma or Myanmar, lobbying it's an important part of it. Would you agree? So in Burmese, လွတ်တော်အကြောင်းပြောမယ်ဆိုတော့နော် US မှာအဓိက lobby လုပ်တယ်ဆိုတာအရင်ရေးပါတယ်အဲ့ဒါကို John လက်ခံလားလက်မခံလားမသိနော် Yes ဟုတ်ကဲ့ကျွန်တော်လက်ခံပါတယ်ဘာဖြစ်လို့လဲဆိုတော့ lobby ဆိုတာအလွန်ရေးပါတဲ့ကဏ္ဍတစ်ရပ်ပါလွှတ်တော်မှာဥပဒေတစ်ခုပြဋ္ဌာန်းလိုက်ပြီဆိုရင်နိုင်ငံတော်ရဲ့ကဏ္ဍပေါင်းစုံကိုထိရောက်ပါတယ်ဒီတော့ပြည်သူလူထုနဲ့အဖွဲ့အစည်းတွေရဲ့ဆန္ဒထုတ်ဖော်ပြောဆိုချက်တွေကိုတင်သွင်းပေးတဲ့ lobby သမားတွေဟာအရေးကြီးတဲ့အခန်းကဏ္ဍတစ်ရပ်မှာပါဝင်ပါတယ် allows those issues to be brought forward and pushed forward on the Washington DC ကလွှတ်တော်တွေဟာတခါတလေကြာရင်ရှုပ်ထွေးသလိုတခါတလေကြာရင်လည်းအပြောင်းလဲမြန်ဆန်လွန်းတတ်ပါတယ်ဒါကြောင့်ကိုယ့်ကိုနားလည်မှုရှိတဲ့ lobby သမားတစ်ယောက်ရှိနေဖို့လိုအပ်ပါတယ် Yeah, definitely. It looks like it almost adds another layer between the I guess the politicians and the voters, right? Sometimes there are so many issues, and I think to really get the attention of like the politicians, I think that's where the lobbies comes in. I think it does play an important role most of the time. So thank you for that. So my next question would be, like we want to know. I mean, a lot of people know how a bill becomes a law in the United States, right? So someone in Congress introduced the bill. There's a committee hearing, floor action, and so on. But tell us, what really takes place, the reality of that whole process that we don't always hear, right? So in Burmese, US မှာဥပဒေကြမ်း bill ကပေါ့နော်ဘယ်လို law ဖြစ်လာလဲဥပဒေဖြစ်လာလဲဆိုတော့အများစုသိပြီးသားဒါပေမဲ့ကျွန်တော်ဥပဒေတစ်ခုဖြစ်လာဖို့အတွက်အများမသိသေးတဲ့နောက်ွယ်မှာ process လေးတွေရှိပါတယ်အဲ့ဒါလေးတွေ share ပြလို့ရမှာမသိနော် Yeah, so ဟုတ်ကဲ့ပါဥပဒေကြမ်းတစ်ခုကဥပဒေဖြစ်လာဖို့တစ်ခုနဲ့တစ်ခုကွာခြားပါတယ်ရေဘူးအားအဖြစ်ပြောရမယ်ဆိုရင်အရေးကြီးဆုံးကတော့ညှိနှိုင်းခြင်းပဲဖြစ်ပါတယ်ဒါကြောင့်
အများသိထားတဲ့အတိုင်း American မှာ Democratic နဲ့ Republican ဆိုတဲ့အလွှမ်းမိုးဆုံးပါတီနှစ်ခုရှိပါတယ်။ဒါပေမဲ့ပါတီတစ်ခုတည်းကအားလုံးကိုတော့မလွှမ်းမိုးပါဘူး။အခုအချိန်မှာတော့အထက်လွှတ်တော်အမတ်က Republican ပါတီကဖြစ်ပြီးအောက်လွှတ်တော်အမတ်ကတော့ Democratic ပါတီကဖြစ်ပါတယ်။လက်ရှိသမ္မတကတော့ Republican ပါတီဝင်ပဲဖြစ်ပါတယ်။နောက်ပြီးလူအများစုမသိတာနောက်ွယ်မှာညှိနှိုင်းမှုတွေအပြင်းထန်လုပ်ကြတဲ့အချက်တွေပါပဲ။ဥပမာတစ်ခုကိုပြောရရင်ကျွန်တော် Iowa လွှတ်တော်မှာလုပ်တော့အဓိကအမတ်တယောက်အတွက်အလုပ်လုပ်ခဲ့ပါတယ်။သူမှလွှတ်တော်ဥပဒေကျမ်းတွေတော်တော်များများအဆိုသွင်းခဲ့ပါတယ်။အဲ့ဒီထဲမှာကျွန်တော်မှတ်မိတာကျက်စင်အမဲပြစ်ခွင့်ကာလကိုတပတ်တိုးလိုက်တာပါပဲ။ဒါကတော့အသေးအမွှားလေးလို့ကျွန်တော်တို့အစထင်ခဲ့မိပါတယ်။ဒါပေမဲ့ဒီကိစ္စလေးတော့မှဖုန်းနဲ့ကျွန်တော်တို့အဖက်ဖက်ကလာတိုင်ကြပါတယ်။ဒါတွေမကသေးပါဘူး။အဲ့ဒါလေးဖြစ်မြောက်ဖို့ပီတာလို့ခေါ်တဲ့တရိတ်ဆန်အခွင့်အရေးထိမ့်သိမ်းဆောင်ရှောက်သူအဖွဲ့အစည်းတွေအပြင်အခြားအစိုးရအဖွဲ့အစည်းတွေနဲ့လည်းညှိနှိုင်းမှုတွေလုပ်ခဲ့ရပါသေးတယ်။ဒါကြောင့် lobby လုပ်တဲ့အခါမှာကိုလိုချင်တာတစ်ခုအတွက်ပေးဆက်ရတာတွေတော့ရှိပါတယ်။ lobby သမားတစ်ယောက်လုပ်တယ်ဆိုတာအမြင်မတူတဲ့အဖွဲ့အစည်းတွေနဲ့တဝိုင်းနဲ့အတူထိုင်ပြီးအားလုံးအတွက်အကောင်းဆုံးဖြစ်မဲ့ဆုံးဖြတ်ချက်တစ်ခုကိုချရပါတယ်။ Definitely, I think you hit a key point there, like a key word, coalition, right? I think because you have to get everybody on board, even as simple as just extending the hunting period. It takes so many people to come into one. ဒါဆို lobby သမားတစ်ယောက်ဖြစ်ဖို့ဆိုတာစီမံခန့်ခွဲရေးနဲ့လူမှုဆက်ဆံရေးတော်တော်ကောင်းဖို့လိုမှာပေါ့နော် Would you agree? Yes. ဟုတ်ပါတယ်နိုင်ငံရေး lobby နဲ့ grassroots တွေလုပ်တဲ့အခါမှာအရေးကြီးဆုံးက messaging လို့ခေါ်တဲ့ကိုဆိုလိုချင်တဲ့အဓိပ္ပာယ်ကိုတစ်ဖက်သားလက်ခံနိုင်အောင်ထိရောက်စွာပြောဆိုနိုင်ခြင်းပဲဖြစ်ပါတယ်ကိုနဲ့အမြင်မတူတဲ့တစ်ဖက်ပါတီကလူတွေလက်ခံနိုင်အောင်ပြောဆိုနိုင်ဖို့လိုအပ်တယ်လို့တစ်ဖက်ကလည်းကိုယ့်ဘက်ကလူတွေအတွက်မနစ်နာအောင်ပြောတတ်ဖို့လည်းလိုအပ်ပါတယ်ဥပမာတစ်ခုကိုပြောရရင်စစ်တူရင်ဂိမ်းတစ်ခုကိုကစားနေရတယ်လို့ပါပဲ If they move the king, then you have to move the queen. It's always like a battle of, better messaging, better communication, better advocacy. Being willing to sacrifice to get to the long game. I mean, it must be sometimes frustrating, like, to get everyone on board, like, just to pass a simple thing. I think it kind of goes back to how a lot of people tend to be critical of Congress, just, which gets sometimes pretty slow in passing things. အမြင်မတူတဲ့လူတိုင်းကိုဆုံးဖြတ်ချက်တစ်ခုချခိုင်းဖို့ဆိုတာမလွယ်ပါဘူး။ဒါကြောင့်ဥပဒေတစ်ခုလုပ်ဖို့ဆိုတာကြာတတ်တယ်ဆိုတာကျွန်တော်တို့နားလည်ပြီးသားပါ။ဒါကြောင့်မို့ဒီလိုနှောင့်နှေးမှုတွေမဖြစ်အောင်ဘယ်လိုလုပ်ရမလဲ Yeah, so I think the thing about Congress is, and I think the United States as a whole, there are major industries in the United States. With the tech industry, you have Google, you have ခတ်တာအမေရိကမှာတချို့စီးပွားရေးနယ်ပယ်တွေကတော်တော်အာဏာရှိကြပါတယ်။ဥပမာနီးပညာကုမ္ပဏီတွေဖြစ်တဲ့ Facebook နဲ့ Google တို့လိုကုမ္ပဏီကဩဇာအရန်ရှိကြပါတယ်။ဒါကြောင့်နီးပညာနဲ့ပတ်သက်ပြီးဥပဒေလုပ်မယ်ဆိုသူတို့သဘောတူညီချက်မပိုင်လုပ်ဖို့မလွယ်ကူပါဘူး။ဒါကြောင့်ဒီအချက်တွေကနှောင့်နှေးခြင်းကိုအဓိကဖြစ်စေပါတယ်။ Oh yeah, definitely. I think that's where I guess that makes lobbying even more important in today's age, in today's political climate. So I kind of that leads to my next question would be what out of all these different proposals, different interests and voices, what influences a senator, a congressman, or a woman in deciding what I want to introduce this bill, or I want to root for this bill. And kind of where does kind of lobbying come in that whole process? So in Burmese, လို့ကြောင့်မှတ်တယ်ပေါ့နော်ဟာဘယ်ဥပဒေကျမ်းကိုအဆိုသွင်းမယ်ဘယ်ဥပဒေကျမ်းကိုအဆိုမသွင်းဘူးဆိုတာဘယ်လိုဆုံးဖြတ်လဲဟာဒီ process မှာ lobby ကဏ္ဍကဘယ်လိုရေးပါလဲဟုတ်ကဲ့ဒီအကြောင်းကိုပြောရမယ်ဆိုအများသိပြီးတဲ့အတိုင်းလွှတ်တော်အမတ်တွေရဲ့အလုပ်ကဥပဒေကျမ်းရေးဆွဲကြရတာပါဒီလိုရေးဆွဲတဲ့အခါမှာသူတို့ကိုမဲပေးခဲ့တဲ့မဲနယ်တွေကလူတွေအတွက်အဓိကထားပြီးဥပဒေကျမ်းတွေကိုအဆိုသွင်းကြပါတယ် They do things for the constituency. They propose bills that affect their constituents back at home as a way to promote, hey, I helped you this session. Vote for me in November of this year.
ဒီအချက်တွေကြောင့်ရွေးကောက်ပွဲချိန်ကြလာရင်အမတ်တွေအနေနဲ့ဒါတွေလုပ်ခဲ့ဘူးတယ်ပြောရင်သူတို့တွေအတွက်မဲဆွယ်ဖို့လွယ်ကူပါတယ် purely backed by this, but Democrats is purely backed by Republicans and the federal government because the Congress is split. It's tough to get bills passed that only have one. ကျွန်တော်ကတော့ lobby သမားတစ်ယောက်အနေနဲ့စောစောကပြောသွားတဲ့အတိုင်းနှစ်ဦးနှစ်ဖက်ကျေနပ်မှုရှိအောင်ကြားထဲကပွဲစားလုပ်ပေးလိုက်ရတယ်လို့ပါပဲကိုကဥပဒေကျမ်းအစိုးတင်သွင်းတဲ့အခါတစ်ဖက်ကပဲထောက်ခံအားပေးတယ်ဆိုရင်ဘယ်တော့မှဖြစ်လာမှာမဟုတ်ပါဘူးဒါကြောင့်မို့ဘတ်စုံထောက်ခံအားပေးမှုရဖို့အရန်အရေးကြီးပါတယ် So yeah, just to get it's important to make sure both sides agree. Obviously, it comes from proposing bills that are going to be beneficial to your voters or the constituents back at home, wherever you're from. But also keeping in mind, okay, is this going to be something acceptable by both the parties, right? So I think obviously, I get, we get the point that, hey, it's, they decide, I'm going to pass this bill because it's going to help my people back home. But, what's the process? So, what are the things that people think of, what? ဒီတော့ကိုယ့်ရဲ့ဥပဒေကျမ်းကိုအစိုးတင်သွင်းတဲ့အခါတစ်ဖက်ကကိုယ့်ပြိုင်ဘက်တွေရဲ့ထောက်ခံမှုလည်းရခြင်းနဲ့ဒီတော့ကိုယ့်ပြိုင်ဘက်တွေကကိုယ့်ဥပဒေကျမ်းကိုမဲပေးလာအောင်ဘယ်လိုစီးရုံးရမလဲ Now that comes back to a previous question in terms of like the backroom deals. So in DC, it's an interesting process. But what happens is if you have a person that you want to get a bill passed. ဒါကတော့စောစောကကျွန်တော်ပြောခဲ့သလိုပါပဲ Washington DC မှာကိုကတခြားပါတီကလူကိုယ့်ရဲ့ဥပဒေကျမ်းတွေအတွက်မဲပေးခိုင်းစေခြင်းကိုယ်တိုင်ရလဲသူတို့လိုချင်တာတခုပြန်လုပ်ပေးရပါလိမ့်မယ်ဒီလိုအပေးအယူမျိုးတွေလုပ်ရပါတယ်ဥပမာခမည်းတော်ကျွန်တော်တို့ဓာရီလုပ်ပေးမယ်ဆိုရင်ခမည်းတော်အတွက်ကျွန်တော်တို့ဓာရီပြန်လုပ်ပေးမယ်ဆိုပြီးညှိနှိုင်းရပါတယ် So that's where the webs and the negotiation comes in. I guess you just don't give away your vote easily, I guess, right? So you gotta hold on to your points. Sometimes those are your treasure in a way, so that you can use them in your negotiation. Thank you for that insight. So, if you are a voter, right, or a constituent, so what is your responsibility to make sure that your congressman or woman or senator is hearing you and your voice and proposing bills that are relevant to you? What do you do? So I recommend. Sorry if I may just have to say that in Burmese. So maybe do tiao ani ne po no lo to amat twe ko ko lo chin ne ubade jan ne so twin aung blo pressure ပေးရမလဲဟာလာဒီလိုဖြစ်ဖို့ voter တွေမှာပါတောင်းရှိလဲ So I recommend 3 things. ဟုတ်ကဲ့ကျွန်တော်မဲပေးသူတွေအတွက်အကြံ3ချက်ပေးချင်ပါတယ်ပထမအချက်ကတော့လွတ်တော်အမတ်တွေစီဖုန်းဆက်ပါအီးမေးလ်ပို့ပါကိုလိုချင်တာတွေကိုတောင်းဆိုပါဖုန်းတကောအီးမေးလ်တစ်ခုလောက်ကထိရောက်မှုရှိချင်မှရှိပါလိမ့်မယ်ဒါပေမဲ့လူအယောက်100လောက်ကအကြောင်းအရာတစ်ခုအတွက်စီစီလုံးလုံးနဲ့လှုပ်ဆောင်ကြမယ်ဆိုရင်တော့ထိရောက်မှုရှိပါလိမ့်မယ် Get senator's attention. So whenever you call, email, make it a mass email, mass phone call, where they have to address your concerns some way. The second way, what I recommend is having district visits. Now ဒုတိယအချက်က district visit လို့ခေါ်တဲ့လွတ်တော်အမတ်တွေရက်ရှည်နားချိန်တွေမှာသူတို့နယ်ကိုပြန်သွားတတ်ပါတယ်အဲ့လိုအချိန်မျိုးမှာသူတို့နဲ့စကားသွားပြောပါ Invite them to your facility. Invite them. နောက်ပြီးပွဲတွေတက်ရောက်ဖို့အတွက်လည်းဖိတ်ကြားပါသူတို့နားလည်အောင်လိုတိုရှင်းပြောပြပါဥပမာဒီကိစ္စနဲ့ပတ်သက်ပြီးလွတ်တော်မှာဥပဒေကျမ်းတွေရှိရင်ကျွန်တော်တို့ကိုပြောပါအတက်နိုင်ဆုံးဥပဒေဖြစ်လာအောင်ကူညီကြပါတယ်ဆိုပြီးသူတို့စီမှာပြောပြပါနောက်အရေးကြီးဆုံးအချက်ကဒီဥပဒေကျမ်းနဲ့ပတ်သက်ပြီးပညာပေးပွဲတွေလုပ်ပေးလို့ရပါတယ်အများစုကနိုင်ငံရေးနဲ့ပတ်သက်ရင်မသိတာများတယ်လွတ်တော်အမတ်တွေကိုယ်၌ကလည်း policy အားလုံးကိုနားမလည်ကြပါဘူးဒါကြောင့်မို့အစိုးတင်သွင်းတဲ့အခါသူတို့နားလည်အောင်တင်ပြပါ And then
finally, I think one avenue I'd recommend is what I call as a Hill Day. နောက်ဆုံးတတိယအချက်ကတော့ Hill Day ပဲဖြစ်ပါတယ် Hill Day အဓိကပေါ်ပေါက်လာရခြင်းဟာ Washington DC ကို Capitol Hill လို့ခေါ်ဆိုရခြင်းကနေအစပြုလာခဲ့ပါတယ် နောက်ပြီး Hill Day ဆိုတာအဖွဲ့အစည်းအလူတွေအများကြီးနဲ့လွှတ်တော်အမတ်တွေတွေ့ဆုံတဲ့နေ့တစ်နေ့ဆိုလဲမမှားပါဘူး This is a way to get your face in front of the congressman's face. အဲ့လိုတွေ့ဆုံတဲ့အခါမှာလွှတ်တော်အမတ်တွေနဲ့ထိတ်တိုက်စကားပြောဖို့အခွင့်အရေးရပါတယ် That's interesting. So I think, just to kind of get into the logistic of it. So to schedule for that Hill Day, like ဒီတော့ကျွန်တော်တို့လိုပြည်သူတယောက်အနေနဲ့ Hill Day ကိုသွားခြင်းဘယ်လိုလုပ်ရမလဲဘယ်သူတွေနဲ့ဆက်သွယ်ရမလဲ Yeah, so this year with COVID, I was not able to do a Hill Day, but I did a Hill Day last year. ဟုတ်ကဲ့ဒီနှစ်ကတော့ COVID နဲ့ဆိုတော့ Hill Day မရှိပါဘူးခါရိုက်နှစ်တွေတော့ဆိုရင် Hill Day သွားခြင်းသူတွေအတွက်ကျွန်တော်ကိုယ်တိုင်ပဲစီစဉ်ပေးခဲ့ပါတယ် In the congressional staff, there's a senator, and he has about 10 staff members. And these are public records. You can find these online. Hill Day ကိုသွားဖို့အတွက်အခက်အခဲအလောက်ကြီးမရှိပါဘူးလွတ်တော်အမတ်တွေရုံးမှာလွတ်တော်အမတ်တွေအတွက်အချိန်စရာဆွဲပေးတဲ့လူရှိပါတယ်သူတို့ကိုအီးမေးလ်ပို့ရပါလိမ့်မယ်ဥပမာကျွန်တော် Hill Day မှာအဲ့အမတ်နဲ့တွေ့ကြပါတယ်ရက်ချင်းပေးလို့ရမလားဆိုပြီးသူတို့စီမှာပြောလို့ရပါတယ် Go from there. And one thing I do want to reiterate is often senators and congressmen are often busy. တခုသိရမှာလွတ်တော်အမတ်တွေကအလုံများကြပါတယ်ဒီတော့သူရုံးကလူတွေနဲ့အဆက်အသွယ်ရှိတာလဲသူတို့နဲ့အဆက်အသွယ်ရှိသလိုပါပဲနောက်ပြီးဥပဒေချမ်းရေးဆွဲတဲ့သူကလည်းသူရုံးကလူတွေပါပဲဒါကြောင့်မို့လွတ်တော်အမတ်ရဲ့ရုံးကလူတွေကလည်းအရေးကြီးပါတယ် That's very important for the housing process. that's so important because I think, like you said earlier, the politicians don't know everything, and it's the staff members that kind of educate them sometimes, just brief them on certain things. So I think they are almost like a part of the decision making. So you have to be really good with them as well, and not just a politician. Thank you for sharing that. So my next question is, so what is one thing that I guess we can do to make sure that Congress is truly representative, right? And not just for the folks who are more affluent. I think that's the whole point of this interview. How do we make, I guess, representational democracy working? Like truly, I guess. So in Burmese, လို့တော့ကိုဟာလာဘလို့နီးနေဟာလာမဲပေးတဲ့သူတွေအတွက်ဟာလာစစ်မှန်တဲ့ကိုယ်စားလှယ်ဟာလာစစ်မှန်တဲ့လို့တော့ကိုယ်စားလှယ်ဖြစ်လာအောင်ဘယ်လိုလုပ်ရမလဲဟာလာလူအနည်းစုအတွက်ပဲမဟုတ်ဘူးလူအများစုအတွက်အလုပ်လုပ်တဲ့လို့တော့ဖြစ်အောင်ဘယ်လိုလုပ်ရမလဲ So it's tricky. ဒါကတော်ရုံလွယ်ကူတဲ့ကိစ္စတော့မဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့အမေရိကမှာခရိုင်တစ်ခုနဲ့တစ်ခုဥပဒေမတူသလိုဖွဲ့စည်းပုံတွေလည်းမတူပါဘူး But what I would recommend for any group of people is establish who you are and what you stand for. ဒါကြောင့်မို့မဲပေးသူတယောက်အနေနဲ့ကိုယ့်ရဲ့အဆိုတင်သွင်းချက်ဒါမှမဟုတ်လိုအပ်ချက်တွေကိုလွှတ်တော်အမတ်တွေကြားသိစေခြင်းနဲ့ဆိုကိုယ့်ရဲ့လှုပ်ရှားမှုတွေကိုလူမှုကွန်ရက်မှာများများတင်သင့်ပါတယ် They track အများသိအောင်လုပ်တဲ့သဘောမျိုးပေါ့ what's going on social media. If you can get something trending, something that you care about, active in your district, your state, they'll have to engage with you in a good way or a bad way. So I think the biggest thing you do is communicate, messaging. And then I think the ကျွန်တော်အခုလိုတိုက်တွန်းရခြင်းအဓိကအကြောင်းရင်းကလွတ်တော်အမတ်ရုံးတွေမှာပတ်ဝန်းကျင်မှာဒါမှမဟုတ်လူမှုကွန်ရက်မှာဘာတွေခေတ်စားနေလဲဘယ်အကြောင်းအရာကိုလူတွေစိတ်ဝင်စားလဲဆိုတာကိုလိုက်ပြီးလေ့လာသူကြည့်ရှုသူတွေရှိပါတယ် Also, I just want to kind of ask you some follow-up questions. So you mentioned messaging. I think that's so important. So if you could just tell us some a kind of a formula or strategy to make your messaging effective. Like I'm not talking about the means. Like you can go on social media, but how do you ဟုတ်ကဲ့ကျွန်တော်မေးချင်တာ messaging လို့ခေါ်တဲ့ကိုလိုချင်တဲ့အဓိပ္ပာယ်ကိုတစ်ဖက်သားလက်ခံအောင်ထိရောက်စွာပြောဆိုနိုင်ခြင်းကိုဘယ်လိုမျိုးလုပ်ရပါမလဲ So the big thing about lobbying and advocacy on the Hill is you need to have an ask. ဟုတ်ကဲ့ lobby လုပ်တဲ့အခါကိုလိုချင်တာကိုရှင်းရှင်းလင်းလင်းတောင်းရပါတယ်ရိုးရှင်းတဲ့ဥပမာတစ်ခုကိုပေးရရင်ပန်းသီးများများစားကြရင်တော့ပန်းသီးများများထုတ်ပေးဖို့ပြောရပါလိမ့်မယ် Congressman, hey, I like apples. Please support this bill because this bill would help with apple production. Always give your congressman an ask
And the big thing is always leave them ဒါကြောင့်မို့လွတ်တော်အမတ်တွေနဲ့အဆက်အသွယ်ရှိဖို့အတွက် business ကသို့မဟုတ် email လိပ်စာဒါမှမဟုတ်ဖုန်းနံပါတ်တွေပေးထားခဲ့ပါသူတို့နဲ့ဆက်သွယ်ပါကိုတောင်းတဲ့ဟာမမေ့အောင်သူတို့နဲ့ထပ်ခါတလဲလဲပြန်အဆက်အသွယ်လုပ်ပါ Definitely, I think that's important, right? I think you kind of have to hold them accountable too. I think that was my next question. I mean, how do you kind of keep track of, keep track of the promises? ကျွန်တော်နောက်မေးခွန်းတစ်ခုဟာလွတ်တော်အမတ်တွေအနေနဲ့သူတို့ပေးထားတဲ့ဂရိတွေတီအောင်ပြည်သူလူထုကသူတို့ကိုဘယ်လိုဖိအားမျိုးတွေပေးရမလဲ So I'll go two different ways here. So as a person who lobbies, it's very tricky. ဒီတော့ကျွန်တော်တို့လို lobby သမားတယောက်အနေနဲ့နိုင်ငံရေးသမားဒါမှမဟုတ်လွတ်တော်အမတ်တွေကိုဖိအားပေးဖို့ကြတော့နည်းနည်းတော့ဂရုစိုက်ရပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကအခုအပတ်မှာကိုမလိုလားတဲ့ဥပဒေအဆိုတင်သွင်းချက်တွေပေးတယ်ဆိုပေမဲ့နောက်အပတ်မှာကိုယ့်အတွက်ကောင်းတဲ့ဥပဒေအဆိုတင်သွင်းချက်တွေပေးတတ်ပါတယ်။ဆိုလိုတဲ့သဘောကတစ်ပတ်နဲ့တစ်ပတ်မတူပါဘူး။ But for I guess for the advocates, I think the big thing is ဒီတော့သူတို့နဲ့ရေရှည်အလုပ်လုပ်ရတဲ့လူဖြစ်တာကြောင့်သူတို့ကိုဝေဖန်ဖို့တော့အတော်လေးဂရုစိုက်ရပါတယ် and then organize. I think the big thing about DC, because of DC, there's so many things going on in DC, on hundreds of issues. ဒါပေမဲ့တခုတော့ရှိပါတယ်သူတို့ကြားအောင်သူတို့သတိထားမိအောင်လုပ်ချင်ရင်တော့ message တစ်ခုနဲ့တော့မလုံလောက်ပါဘူးတရက်ကွက်လုံးစီးစီးလုံးလုံးနဲ့လူမှုကွန်ရက်ပေါ်ဖြစ်စေလမ်းမတွေမှာဖြစ်စေဆန္ဒပြတာတွေလုပ်ခြင်းဟာသူတို့ရဲ့သတိထားမှုကိုပိုရစေပါတယ် So volume and just obviously collaboration Yes. Is so important. Thank you so much for sharing those such an insightful knowledge. My last question, I guess, kind of a big question. Does democracy need lobbying? If not, what do you suggest that we do to make sure our voice is heard without getting too much money involved? And how should we, I guess, make public advocacy strengthen democracy? I guess that's my core question. So in Burmese, democracy အတွက် lobby လုပ်တာ lobby စနစ်လိုလားပေါ့နော်ငွေအကုန်ကြအများကြီးမလိုဘဲနဲ့ပြည်သူတွေရဲ့ voter တွေရဲ့တောင်းဆိုချက်ကိုလိုအပ်ချက်တွေကိုလုပ်ပေးမဲ့လွတ်တော်ဘယ်လိုလုပ်ရင်ကောင်းမလဲ So does democracy need lobbying? And as a lobbyist, I would say yes. ဟုတ်ကဲ့ပါ lobby သမားတယောက်အနေနဲ့ကျွန်တော်အမြင်ကိုပြောရရင်တော့ democracy အတွက် lobby ဆိုတာမရှိမဖြစ်လိုအပ်ပါတယ်ပတ်စံငွေကြေးအကုန်အကျများတာမှန်ပါတယ်ဒါပေမဲ့အဲ့ဒါတော့ချွင်းချက်အနေနဲ့ထားပါစို့ lobby ရဲ့ကောင်းကျိုးတစ်ခုကကျွန်တော်တို့ lobby သမားတွေကိုအစိုးရဘယ်လိုအလုပ်လုပ်လဲဆိုတာအခြားသူတွေထက်ပိုပြီးနားလည်စေပါတယ် One person be a voice for industry, for profession, before or a nonprofit. But with that, I think grassroots is paramount to continue to educate, continue to advocate in times of, I guess,နောက်ပြီး lobby သမားတွေရဲ့အကြီးမားဆုံးအခွင့်ထူးတစ်ရက်ကတော့လူတွေအများကြီးရဲ့အဆိုတင်သွင်းချက်တွေကိုတဦးတည်းကိုစားပြုလို့ရပါတယ် Definitely, I think we have seen those in the past, just in the past few months. I think how influential you can be when you go as a movement, right? So, thank you so much for sharing those experience, and again, really, really good knowledge that we need to hear. So, your final thoughts? Any, I always say, any interesting story or some funny. နောက်ဆုံးအနေနဲ့ဘယ်လိုအကြံပေးစကားမျိုးတွေပြောချင်ပါလဲ Well, I mean, a final thought. For all the ဟုတ်ကဲ့ people who ကျွန်တော်အကြံပေးချင်တာကတော့အမြဲတမ်းကိုပညာပေးပါလေ့လာပါလွတ်တော်အမတ်တွေနဲ့တွေ့တဲ့အခါကိုဖြစ်ချင်ဆုံးဆန္ဒတွေကိုတင်ပြပါကိုတင်ပြတဲ့အကြောင်းအရာတွေကိုလည်းသူတို့နားလည်အောင်သေချာပြောပြပါဘာဖြစ်လို့လဲဆိုတော့ဒီအချက်တွေဟာအရေးကြီးကိစ္စကြုံလာခဲ့ရင်ကိုကသူတို့အားကိုးရတဲ့သူတယောက်ဖြစ်လာမှာမလို့ပါပဲကျွန်တော်အနီးဆက်ဆုံးဥပမာတစ်ခုကိုပြောရရင်မနစ်တုန်းကဆို
Hildale မှာ Lithuania နိုင်ငံသူကျွန်တော်တငယ်ချင်းနဲ့သူတို့နိုင်ငံနဲ့ EU အကြားဆက်ဆံရေး policy ကိစ္စတွေအတွက်လွတ်တော်အမတ်အများနဲ့တွေ့ဆုံခဲ့ပါတယ်။နောက်ပိုင်းသိပ်မကြပါဘူး။ Ohio ကအထက်လွတ်တော်အမတ်တစ်ယောက်ကကျွန်တော်တို့အဆိုတင်သွင်းချက်တွေကိုအတိအမှတ်ပြုခဲ့ပါတယ်။အဲ့ဒါအစိုးရရဲ့အတိအမှတ်ပြုစာရင်းနဲ့ပါဝင်သွားခဲ့ပါတယ်။ Ohio recognized us on the Hill, and we're officially part of the federal government record. So we're now recognized for our work. Because what happened was, it was the anniversary of our independence, so we were officially recognized for our work on the Hill, and it was great knowing that I could help, and I think for you all, education. ဟုတ်ကဲ့ပါအခုလိုရွေးကောက်ပွဲနီးချိန်ပြောကြားခွင့်ရတဲ့အတွက်အားလုံးအတွက်လည်းအကျိုးရှိမယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် Thank you so much for sharing that, really personal but also really interesting story. Thank you again, thank you for coming over. Appreciate the insight and knowledge. I think, like I said earlier, it's definitely going to be very helpful and beneficial. Obviously it's the election year, not just in the United States, but also in Burma. So I know, our listeners, would find this very helpful. Thank you so much.